ဒီကနေ့တင်ပြပေးမယ့်သတင်းအကြောင်းအရာကတော့ပကြီးရေးဆွဲနီးဆေးရောင်စံနီးတင်တဲ့ဖွင့်လှစ်ပို့ချတဲ့သတင်းပဲဖြစ်ပါတယ်။ပြန်ကြိုင်းနေပြည်သူ့စစ်ဆန်ရေးဦးတည်ဌာနစကိုင်းခရိုင်ယုံ Community Center ခန်းမှာပကြီးရေးဆွဲနီးဆေးရောင်စံနီးအခမဲ့တင်တဲ့တတိယအပတ်စဉ်ကိုမတ်လ25ရက်နေ့နံနက်ပိုင်းကဆက်လက်ဖွင့်လှစ်ပို့ချခဲ့တာဖြစ်ပါတယ်။ယခုဖွင့်လှစ်သည့်တင်တဲ့မှာဆိုရင်ဖြင့်စကိုင်းမြို့ရှိအခြေခံပညာကျောင်းများမှကျောင်းသားကျောင်းသူတရာကျော်တို့တက်ရောက်တာဖြစ်ပြီးတင်တဲ့ကာလအနေဖြင့်အပတ်စဉ်စနေတနင်္ဂနွေနေ့များတွင်နံနက်10နာရီမှနေ့လယ်12နာရီထိတင်ကြားပို့ချမှာဖြစ်ပါတယ်။စကိုင်းခရိုင်ပြည်ချိုင်းနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနအနေဖြင့်နေရာစီကျောင်းပိတ်ရက်များတွင်လူငယ်များအတွက်အခြေခံကွန်ပျူတာသင်တန်းအခြေခံအင်္ဂလိပ်စကားပြောနည်းသင်တန်းများကိုလည်းဆက်လက်ပို့ချသွားမှာဖြစ်ကြောင်းသိရပါတယ်။တင်နန်းဖွင့်လှစ်ပို့ချမှုရှင်နေများနေပတ်သက်၍စကိုင်းခရိုင်ပြည်ဆက်မှာတာဝန်ရှိသူတို့ကလည်းယခုလိုပဲပြောကြားခဲ့ပါတယ်။ဒီနေ့ကျမတို့စကိုင်းခရိုင် Community Center ခမမှာဆေးရောင်စနီတင်နန်းဖွင့်လှစ်ခဲ့တာဖြစ်ပါတယ်။ကျမတို့အခြေခံပကြီတင်နန်းကိုပြီးခဲ့တဲ့အပတ်ကကျမတို့ဖွင့်လှစ်ထားပြီးဖြစ်တဲ့အတွက်ခုဆေးရောင်စနီတင်နန်းကိုဆက်လက်ဖွင့်လှစ်ပေးတာဖြစ်ပါတယ်။တင်နန်းသားတင်နန်းသူပေါင်း100ကျော်ရှိတာဖြစ်ပါတယ်။ကျမတို့အနေနဲ့ဒီ Community Center ခမမှာမလောက်တဲ့အတွက်ခမနှစ်ခုခွဲပြီးတော့ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။မနက်7:00နာရီကနေပြီးတော့နေ့လယ်12:00နာရီအထိအပတ်စဉ်စနေတနင်္ဂနွေတိုင်းဖွင့်လှစ်သွားမှာဖြစ်ပါတယ်။ဒီသတင်းထဲမှာဆိုရင်တော့သတင်းသားသတင်းသူတွေကမကမိဘတွေပါအတက်တရောပူပေါင်းပါဝင်ဆောင်ရွက်ပေးကြလို့ကျွန်မတို့အနေနဲ့ဝမ်းသာပီတိဖြစ်ရပါတယ်။ဒီသတင်းကိုတော့သခိုင်းခရိုင်ပြန်ဆက်မှရိုက်ကူးပေးပို့တာဖြစ်ပါတယ်။